ချက်ဖြင့်လေးစားပါတော့မိဘပြည်သူညီကိုမတော်မှများအားလုံးပဲမင်လာပါခင်ဗျာမိဘပြည်သူများခင်ဗျာကျွန်တော်အီယောက်တိုင်းဒေသကြီးရဲ့ဆိုရင်တော့ကျွန်တော်မြို့နယ်ပေါင်း20ချောင်းမြို့နယ်နဲ့ဖွဲ့စည်းထားပြီးတော့မြို့နယ်တိုင်းမြို့နယ်တိုင်းမှာမတူညီတဲ့တဘာဝအလှတရားတွေရှိသလိုတကူကြီးဖျားတွေလည်းများစွာရှိပါတယ်ကျွန်တော်ဒီကနေ့မှာဆိုရင်တော့ကျွန်တော်အဖွဲ့သားတွေကအီယောက်တိုင်းဒေသကြီးဟင်္သာရမြို့နယ
ုရောက်ရှိနေတဲ့ဟင်္သာရာမြို့ကနေပြီးတော့ကျွန်တော်နတ်မော်ကျွရွာကိုကားလမ်းတိုင်း15မိနစ်ခန့်သွားရောက်မှာဖြစ်ပါတယ်ခင်ဗျ။ဒါကြောင့်ကျွန်တော်တို့သွားရောက်မဲ့ခီးစဉ်မှာမြို့ပြည်သူများအနေနဲ့ကျွန်တော်တို့တူလိုက်ပါပြီးတော့ရှင်သာလျောင်းဖျားကြီးကိုကျွန်တော်တို့လိုက်ပါဖူးမြော်ရင်နဲ့ဖျားသမိုင်းညောင်းများကိုလိုက်ပါလေ့လာဖို့ကျွန်တော်ဒီစင်ကနေဒီစင်ဖိတ်ခေါ်ပါတယ်ခင်ဗျာ။နမောရွာလေးရဆိုရင်တော့ဟင်္သာရာမြို့တောင်ပန်း9မိုင်กว่าမှာတည်ရှိတဲ့ရွာလေးတရွာဖြစ်ပါတယ်။တွားရလမ်းတစ်လျှောက်မှာလည်းစိမ့်စုလှပနေတဲ့တစ်ပင်ပန်းမများလက်ညှိုးထိုးမလွှဲအောင်တည်ရှိနေတဲ့ဖျားစီတီပထုများကိုလည်းကြီးညူသက်ပဲစွာဖူးတည်ရပါတယ်။ပြပြသူများခင်ဗျအခုဆိုရင်တော့ကျွန်တော်အဖွဲ့သားတွေကကျွန်တော်တို့နတ်မော်ကျွရွာမှာရှိတဲ့ရှင်သာလျောင်းဖျားကြီးရှိရောက်ချလာပြီဖြစ်ပါတယ်ခင်ဗျအရင်ဆုံးရှင်သာလျောင်းဖျားကြီးကိုတွားရောက်ပြီးတော့အရင်ဆုံးခုမြော်မှာဖြစ်ပါတယ်ပြပြသူများလည်းကျွန်တော်တို့လိုက်ပါခုမြော်ပေးပါဦးနော်မြတ်ပြည်သူများခင်ဗျအခုဆိုရင်တော့ကျွန်တော်တို့ရှင်သာလျောင်းဘုရားကြီးကိုဖူးမြော်ပြီးသွားပြီဖြစ်ပါတယ်ခင်ဗျ။ဒါဆက်လက်ပြီးတော့ကျွန်တော်တို့ဘုရားရဲ့တမန်ကြောင်းကိုလည်းကျွန်တော်လည်းသိကျင်နေပြမြတ်ပြည်သူများလည်းသိကျင်နေမှာမှန်ပဲ။ဒါကြောင့်ကျွန်တော်တို့ဘုရားကြီးအတွင်းမှာရှိတဲ့ဂောဘကတွေတွားရောက်ပြီးတော့ဘုရားတမန်နဲ့ပတ်သက်ပြီးမေးမြန်းတော့မှာဖြစ်ပါတယ်ခင်ဗျ။မြတ်ပြည်သူများလည်းကျွန်တော်တို့လိုက်ပါပြီးတော့နော်။ဒီနေ့မင်းလာပါဟုတ်ကဲ့ကျွန်တော် Sky နဲ့ကပါခင်ဗျဟုတ်ဟုတ်ကျွန်တော်ဒီနေ့ဒီချင်းလေးအောင်ဘုရားကြီးနဲ့ပတ်သက်ပြီးတော့เนาะဘုရားသမိုင်းနဲ့ပတ်သက်နေတာသိချင်လို့ပါတော့ဒီနေ့ကတော့လက်ရှင်းပြပေးပါမယ်အော်ကောင်းပါလေရှင်းပြလိုက်ပြီးတော့ရှင်းပြပေးပါမယ်ဒီမှာအခုပြောစေပေါ့နော်ဒီကပုဂ္ဂိုလ်ကြီးနဲ့ဟိုမိတ်ဆက်ပေးပါမယ်ဒါကတော့နတ်မောဘုရားကြီးကဂောဘကဥက္ကရာဥတိရွှေဖြစ်ပါတယ်ဟုတ်ကဲ့ပါเนาะဒါကတော့နတ်မောဘုရားကြီးရဲ့ဒုတိယဥက္ကရာလည်းဖြစ်တယ်ဂောဘကဥက္ကရာဂောဘကရဲ့ဒုတိယဥက္ကရာလည်းဖြစ်တယ်နတ်မောဥရွှေကြီးလည်းဖြစ်ပါတယ်ဥမောင်ပါအဲညီတို့သိကျင်တာလိုက်ရှင်းပြပါမယ်နတ်မောဖရာကြီးကိုနတ်မောဖရာကြီးတည်ထားတဲ့ဒီနတ်မောရွာလေးရပါဟင်္သာရာမြို့တောင်ဘက်၅မိုင်အကွာမှာရှိပါဟုတ်ကဲ့၅မိုင်အကွာမှာကျေဘုရားကြီးကိုစတင်တဲ့အချိန်ကတော့ပထမဆုံးဘုရားကြီးမတည်ခင်မှာဘုရားကြီးရှေ့မှာရှိတဲ့ခုဖူးတွေ့ရတဲ့ဘုရားငါးစုကိုအရင်စတင်တာပေါ့1158ခုနှစ်မှာစတင်တာဖြစ်ပါတယ်ဒါဟိုတော့ကဒီမြို့ရဲ့ဒီကျေးရွာရဲ့ပေါ့ကျေးရွာတိုက်တကြီးဖြစ်တဲ့ဥလူညိုရဲ့ဘိုးဘွားတွေရတယ်ပြစပြီးတော့ဘုရားငါးစုကိုစတင်ခဲ့1885ခုနှစ်မြန်မာနိုင်ငံကိုအင်္ဂလိပ်တွေသိမ်းပြီးတဲ့အချိန်လေးကြာလိုက်ကြတော့ဒီဟင်္သာရာဘက်ကနေပြီးတော့ရှားကဲကိုမော်တော်ကားလားဖောက်မယ်ဆိုပြီးတော့ချောင်းကိုဖြတ်ပြီးဖောက်ဖို့အတွက်ခွန်တောင်းတဲ့အချိန်မှာဝေလူဝင်ကျောင်းတော်ဆရာတော်ကြီးတွေကနေပြီးတော့အားလုံးတော့တက္ကမတွေရမ်းမရဖားတွေနဲ့ညီနဲ့တန်ပြီးတော့ဒီလမ်းကိုဖောက်ခွင့်ပြလိုက်တယ်ဖောက်ခွင့်ပြလိုက်တဲ့အတွက်ကြောင့်ဒီဟင်္သာရာ
ရှာခဲ့လားဖြစ်သွားတဲ့အချိန်မှာတစ်ဖက်မှာဖရာငါးစုကျန်ခဲ့ပြီးတော့ဒီဘက်တစ်ချမ်းမှာတော့ဝေလုံးဝင်ကြောင်းတော်နဲ့သူဖရာကြီးတိဆောင်မယ်မြေကွက်လက်ကြီးပဲကျန်နေတာဖြစ်ပါဘူး။အဲဒီမြေကွက်လက်မှာဆရာတော်ကြီးတွေကနေပြီးတော့တတော်အပေါင်းတို့ပေါင်းရိုးချမ်းသာတွေရဖို့ဆိုပြီးတော့ဒီနေရာမှာဖရာတို့စုတယ်မယ်လို့ဝိုင်းဝန်းညီလိုက်တယ်မြင်ပြီးတော့တခါတကမာနေနဲ့ဝိုင်းဝန်းညီလို
benedin, mengalah lebih dah, biar yusa dia dah kepan. Tadi le, siaroh iya lo, di mana puri iya le, Brahma udah dana, Brahma udah dana sura, udah dana bodoh ni, tabahsi lah. Brahma udah dana, hubaga dudia udah dana kepan. Brahma udah dana le cemam, biar kisahnya dia, dudia udah dana le cemam, sedih dia lah. Hello, di mana tuja je dia, hari sih dah sih. Biar yusa dia bu, si mana cima. Kalau pernah dia, kan dah lupa sudah. Sekarang ini dia biasa naik cima, kah juga naik cima bo. Pernah dia tahun ni ada cakap guru ni, ke sana pun ni pernah dia naik cima lagi jalan jauh. Kah ya, sekarang ini dua cerita kah lo ya. Yang pernah ni video, cuma dia kong ah, di mana dia tu pernah naik cima, cuma dia kong yang kong mah, siapa ni ni? Kalau pelabuhan bo, pelabuhan ni, emak kaki bawa naik cima be, alam awak yang video. Di kahre mah pada day, tiga jam dekawan ni bido. Bila bandi u, panalai dengan panalai tu jauh. Alung awmi awmi suku ni aje mah. Kaya iye, pernah doh sabit dia nak cipta. Aye nama, kaya iu sabit dia lai aje mah. Kau no liu, siaroh i udah dah nalu, aje mah sabit dia. Kau no, kau no gue ni, terus memang di kaya i busy dia cinci yang sebenarnya. Alung ni cawsel lau dia lah, ni cawsel lau dia lah cipta. Dia masuk kan ya, jenar itu sahaja. Di dalam ini ni, kalau di dalam ini masih lagi ni. Di dalam dalam ini macam pihak, pihak itu pun pertama tu sijian lah pihak itu. Sekarang ini dia pertama tu kanal ni, owner ni di bawah ni, owner ni di lebi lebi. Agak ni wara ini sah bido, jenar itu tegal ni muda lah pihak. Dah orang jenar itu cuma macam ni dah lepas ni siapa. Jenar anak ni ni jenar itu jenar ni jauh jenar di gaya lah pihak. Nampai ni jauh pertama sekarang ini di piano muda ni cima. Orang mah udah dana biar orang muda ni cuma tu dia udah dana ni, pihai itu busy orang sangat dua le, ukir tu malah siaran tu letih le jaya jauh, kolono itu sebido, jenar tu siman lah cuma, kolono ada orang mah kau no udah le, udah biar le video kau, kolono ada jenar tu, aus lah le terus siapa le sih pihai tu jauh, ni le yang mah sini le, jenar tu pihai itu pihai beri ya, busy le sudah muda di mah jenar tu, di pihai itu, di gaya le cuma, hari mah kolono ada orang mah down dia ni sebesi lah. Tu dah lepas kanan ni, orang ni, biasa dah lepas mah, kanan ni orang ni, lepas lepas mah, kolon ni, biasa sangat ada lepas mah, pun puri ada, dia cakap sih dah, tak masih dia, jangan lu, jangan lu lepas dia, jangan lu, sih sih ada lepas mah, ada orang tu yang jangan lu, di, terjauh ni mah, tapi mah, ada ni, kena dengsi mah, okay, pernah mah, orang kiri dia tu sih, nak tang aja lah, nak tang aja, dong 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 aja, tapi musa lagi, jangan lepas mah, kaya kerja, kurang ah. Jadi cara sah dia orang, wujud cara dalam orang sah dia ada pelajar pelajar dia jauh. Ini cina orang lah, kaya kaya siapa. Jadi le pelajar ini tu guru orang, siapa ini dia, bila demari guru ni jauh, alam guru puri dia ada time. Di time orang ada kena time, alusi ni yang ni jauh, luaran dia lah pelajar. Aiy alusi ni luaran soalan malay, pelajar itu siapa ini ada masih ada time. Di pelajar ini, pelajar kena ada sah dia ada pelajar. Alam subang dia lah, pelajar ini siapa jauh. Modal ini je, ya bil modal ini ada sih, malu kan, hana, malu kan, poli dia ni, biar doa ni lah, biar kuatoh malu kan ini. Hari malu kan, piaga ni ni, jangan lu korong ada piaga ni sah, jat dong tu mesti ni. Hari ni sah, biji gaya lah, biar ayu. Hari ni ramu di sini mah, pulu pulu ya lah, aro di tawshok, malu ni jalan, aro no siaroji mah, no tanah saya aku esir di, no kopak asal di, aro no pidu di, wayang wayang biar, luaran ni. Aduh, ini jenar itu disah kaya lah cepat. Tapi di China malah bukan aku jenar itu ni lah. Mana ni sih dah itu lah. Okey. Mana sih dah kerja lah tu. Yudara mau kan dua bulan ni dia lupa. Okey, okey. Okey. Ini apa tapi tu? Ada ada jenar itu tangsi ah, tang jenar itu apa? Di dalam lawas juga ada terjauh lah doh mal. Tang gua sihat sih. Dalam lawas juga ada terjauh mal. Jenar itu hendak ramu ni ya. Ayo lah mawat dah. Ramu ni, ramu ni.
ลุงโยนเอาอะไรยังไม่พยายามดีสาวยิ่งพ่อยบ่ไอ้ยาอุกระบุมุตัยงานนี้พี่ว่าอุ้งสาวพี่ว่าเจ้าหน้าที่พยายามดูไม่ยากขึ้นมาดีพยายามอ่ะอากาศอะไรไม่ใช่เปล่าเจ้าหน้ารู้แล้วช่วยอะไรไม่ใช่เปล่าเจ้าหน้าแต่งงานยังไม่ใช่เจ้าหน้ารู้จุ๊บยาเลยลงมาไม่ใช่พยายามอ่ะอากาศยังลงมาไม่ใช่คุณแม่เนี่ยเจริญไม่ใช่เปล่าไอ้ดูบุมุตัยมาว่าเราอุกระยอดเด็ดเชยมาไปพยายามอ่ะที่สาวพี่เป็นลงงานนี่ว่าอุ้งสาวช้า
တလုံးထော်ဘက်ကမန်စီပညာရှင်ကိုဝင်းလိုင်ပေါ့အဲသူဥဆောင်ပြီးတော့ကျွန်တော်အခုဖို့တွေ့ရတဲ့အတိုင်းပေါ့အဲဒီတိုင်းတွေကိုမန်စီခဲ့ရတာဖြစ်ပါတယ်နောက်အခုဒီကျွေပြားဆိုလို့ရှိရင်လည်းဒါဘုမ္မတာရေးအဲမောက်တာဥက္ခရလက်ထက်မှာပဲဒီကျွေပြားအခုမြင်ရတဲ့အောက်ခံကျွေပြားဒီဘက်အချမ်းလေးပေါ့နောက်ဟိုဘက်ချမ်းလေးနဲ့ပတ်ဝန်းကျင်မှာပါသေးဘူးအဲ့ဒါအဲ့လိုကျွန်တော်တိစောက်ခဲ
ဆိုင်ပြိုးရဲ့အခုလေယာဉ်နဲ့ဆယ်မျောင်းဝင်ကြီးဌာနကဒုဝန်ကြီးဖြစ်တဲ့ဦးအောင်တန်းဘုံတော်သူကဒီကဆိုင်ပြိုးရေးမန်နေဂျာဖြစ်ပါတယ်အဲသူတို့နှစ်ယောက်တွဲပြီးတော့ကျွန်တော်ဒီလုပ်ငန်းနေကျွန်တော်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်ဒီပလင်မှန်စီတဲ့လုပ်ငန်းနေဦးဒီဖရာကြီးရဲ့ဒီနေရာတဲ့လုံခြုံမှုလုပ်ငန်းနေဟာသူတို့လက်ထက်မှာဖြစ်တာဖြစ်ပါ အဲ့ဒါကိုလည်းပဲကျွန်တော်တို့တဝူးချင်းလူတာမဟုတ်ပဲနဲ့ပြည်သူတွေပေါင်းစုပြီးတော့မှကျွန်တော်တို့ပထမအထောက်960ခုနှစ်မှာရွှေသင်္ကန်းကိုစပြီးတော့လုပ်တာဖြစ်ပါတယ်ဒါမနစ်ကတော့2013ခုနှစ်ထိရောက်တဲ့အချိန်ကျတော့နှစ်20ကျော်လာတဲ့အချိန်မှာရွှေသင်္ကန်ကြီးကပျက်စီးသွားပျက်စီးစပြုလာပြီအခွန်လေးအကွာလာလေးကွာကွက်ထားလေးကွက်လာတဲ့အချိန်မှာဘုရားကြီးရဲ့ကြီးညိုပေါ်ရာအဆင်းကိုထိခိုက်တယ်ဆိုပ
ဒီကြောင့်ကျွန်တော်တို့ရှင်သန်လောင်းဘုရားကြီးကိုဖူးမြော်ပြီးတော့ရွှေတင်ကန်းကိုလူတန်းနိုင်ဖို့ဆိုပြီးတိန်း50မှတည်ပြီးပါတယ်။နောက်အေရဟင်းသာအဖွဲ့ကကုမ္ပဏီကလည်းတိန်း50မှတည်ပါတယ်။အဲတိန်း50မှတည်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ဒီလိုရွှေတင်ကန်းကတ်မယ်ဆိုတော့ကိုကျင်းညာလိုက်တဲ့အချိန်မှာပဲဒီလိုပဲပြူလေးကနေလေးကလာရင်းနဲ့ဖူးရင်းနဲ့လှူလိုက်တဲ့အချိန်မှာကျွန်တော်တို
ဒီမှာသူတို့ကြရလေးဖြစ်တာကကျွန်တော်တို့ပထမတော့ဖရာကြီးကထောင်းနေရာ69ခုနှစ်ကစတည်တဲ့အချိန်ကနေပြီးတော့နှစ်100လောက်အထိဟာကျွန်တော်တို့နှစ်စင်တဲ့အတိုင်းဖရာကြီးကိုပွန်လန်းရာဒီမှာကျွန်တော်တို့ဒီရောင်တော်ဖွင့်တဲ့အချိန်မှာထုံးနေပဲကျွန်တော်ဖွင့်တာဟောထုံးနေထုံးလေးတွေနဲ့ပဲဒီလိုအသားတော်တွေဖွင့်တာဖွင့်တဲ့အချိန်လည်းကြာကြာကျွန်တော်တို့ဒီတိုင်းမူဘုကျော်သူရမြင့်အောင်လက်ထက်ကိုရောက်လ
ဒီလုပ်ငန်းတွေကိုလုပ်တဲ့ဥဝင်းနိုင်ရှင်အဖွဲ့ကိုခေါ်လိုက်ပြီးတယ်ပြီးတော့ကျွန်တော်ညီနိုင်တိုင်ပင်ဆောင်ရွက်တဲ့အချိန်မှာခုဖူးတွေ့ရတဲ့အတိုင်းကျွန်တော်တို့ဘုရားကြီးမျက်နှာတော်လက်တော်ကျွန်တော်တို့ဘုရားကဒီခြေတော်တွေအားလုံးဟာကျွန်တော်တို့ကျွေသားအဖြစ်နှစ်တရာကျော်မှကျွန်တော်တင်ခဲ့တာဖြစ်ပါတယ်ပထမတော့ကျွန်တော်ထုံးနေပဲတော့နေရာခုနှစ်တရာကျော်ဒီနှစ်တရာကျော်မှကျွန
ยอดเต็มเจ็ดตัวอ่ะบอกว่าหนึ่งเดียวจีบยาเนี่ยเอาได้จีบยาเนี่ยเอาได้เลยใช่ไหมผมไม่ตายมาเอาได้เอาขนาดเล็กๆยอดได้ใช่ไหมจันทร์อะไรเอาขวาไปแล้วจันทร์เอ็งกันเลยเนี่ยอ่ะเต้จันทร์เราช่วยเสร็จตัวช่วยเสร็จไม่ใช่ช่วยเสร็จตัวแบบนี้ว่ะอะไรเอาอะไรเนี่ยจันทร์เราผู้ได้มือบ่อยๆช่วยเสร็จเท่าไหร่ที่สุดในดุริยาบ่อยๆช่วยการเว้ยมือที่ท่านอ่ะผู้ส่วนเนื้อใจเฮียวันนี้ว่ะอ่ะตัวเล็กๆได้มือบ่อ
ာထူးခြားချက်တစ်ခုကဟိုခေါင်းရင်းဘက်မှာရှိတယ်ဟိုဖိဒကတိုင်ဟုတ်ဟုတ်ကဲ့နော်အဲ့ဖိဒကတိုင်ကဟိုတုန်းကအဲ့အိန္ဒိယမှာငါးရွယ်ဘုရားကြီးကခေါင်းတော်ဘက်မှာငါးရွယ်ကြီးတွေအိမ်ကြီးတွေရှိတယ်ဟုတ်ဟုတ်အဲ့ဒါကိုကျွန်တော်တို့ဒီမာဝရဥက္ခရာဖြစ်တဲ့ဘုံမူတာရဲ့လက်ထက်မှာသူတို့ကိုနေရာပေးရွှေပြောင်းပြီးတော့ကျွန်တော်တို့အဲ့မှာဖိဒကအသိကိုစောက်တာဖြစ်ပါတယ်အဲ့ဒီကအလူရှင်ကတော့ကျွန်တော်နတ်မော်ရေရပဲနတ်မော်ဇေးရဲ့ရှေ့မှာနေတဲ့ပြရကိုယ်ကွယ်လွန်သွားကြပါပြီဥစိန်ရွှေဒေါ်ကျင်မုံမိသားစုကသိန်းပေါင်း6သိန်းအဲ့ခက်ကလာခုံဟာပြီးတော့ကျွန်တော်တို့ဒီဘီဒကတိုက်ကိုဆောက်ခဲ့တာခုကျွန်တော်တွေ့မြင်နေရပါတော့ဘုရားကြီးရဲ့
ဟုတ်ပါဘူးဟိုဘုရားကိုတော်ဘုရားနေပြီးတော့သင်္ကန်းတွေကြာလာတဲ့ပုံကိုယ်တော့တကယ်ပဲအမှုပညာလက်ရမြောက်တော့အဲ့ဒါနေပတ်သက်ပြီးတော့ပြောပြပါဦးဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်တို့ဒီဘုရားကြီးခုမြင်ရတဲ့သင်္ကန်းတော်ဟိုမေးတဲ့သင်္ကန်းတော်ကျွန်တော်တို့မျက်နှာတော်တစ်ခုလုံးဘုရားကြီးတစ်ခုလုံးကျွန်တော်တို့လောက်ခဲ့တဲ့ပညာဆရာကြီးရှိပါတယ်သူကတော့မန္တလေးကမန္တလေးကဥထုံးကဟုတ
ali mana kek kek ni amnya isi barai, jono lu mana dok hulu, tapi jinjau tu, potong bawa bus dah, jeng jono lu, oh, biasa ni ada pi barai, lau di mana tu ada ledo solusi, potong aja jono lu mewu cawat, jono lu bong dengan mewu juga ada, lau besok adun ni naik time ni video mana jono lu je kung hulu ada dah, ledo aku cawat video, jono lu, oh, biasa biasa sampai kaya lah. Aima aku tahu macam gula ni, so dah lepas siaro iya, macam aje ya. Pihak iu tahu macam gula ni, dia dia lah siapa ni. Ku dengan doh so dah leh dah. Jadi aku pihak siaro utang aku dah me, tapi pihak iu, aku culu gumi aku putih ada dah mo. Aku boleh aku dengan ni di jauh macam ni. Jadi aku dah don, ni leh aku lari pihak aku dah aku boleh. Lepas pihak iya belau di dalam, tapi si tengah si di luar, luar nono nono ni pilih aku. Aku beda dia di luar, aku boleh aku. Jadi aku di mah. จ้าอะไรจีเกอร์ดีเลยอ่ะส่วนเจ้าเราโหรงอ่ะพยัญชนะอีวันนี้ทุกวันนี้อุตเตยเสงก็ใช่เลยพยัญชนะอีวันนี้อุตเตยเสงอุตเตยเสงในธรรมดาเลยใช่ไหมดูพยัญชนะอยู่ตัววะเลยเห็นหรอว่าเจ้าเราเมื่อมาดูบิลล์มาเลี้ยงเราหมู่พยัญชนะเต็มเลยส่วนนั้นหมู่พยัญชนะอยู่สันหมู่พยัญชนะจีบีมาเต็มเลยส่วนนั้นไม่ใช่ที่มาเลยแต่ดูดีดูดูไปแล้วแล้วอุตเตยเจ้าเราหมาเลยไหมเอ็มมาดามาใช่ไหมเลยโอเคเจ้าเราดีพยัญชนะ โอ้โหปรมาตุสิเดียวพยายามหาจุดเปลี่ยนแล้วที่พยายามอีกบ่พยายามอีกบีดอะไรสักอย่างเนาะถ้าโดนเรามาได้เรามาสูตรเสียงพยายามอีกถ้าโดนเนี่ยบัดเด็ดไปใช้อะไรดีพยายามอยู่สัตว์เดียวมีเราเจ้าเราโอ้เปลี่ยนอะไรไปใช้อะไรไอ้เดียวมาเจ้าเราไม่ได้เนี่ยเปลี่ยนอะไรเนาะเจ้าเราหน้าพยายามสูตรเสียงโหรอเออเจ้าเราการดีสิบ่ที่โหรอการเราเจ้าเราพยายามอยู่แล้วพุ่มอยู่จริงอยู่จ้าเลยแต่การเด็กมาป้อนยาในบีดอตัวเราสนาอย่างบ่ถ้าเอาตั
ဘုရားကြီးရဲ့တိုက်ချုပ်မှုတော်ကြီးဖြစ်ပါတယ်။ဟုတ်ကဲ့။အဲ့တော့ဒီနေရာမှာခုနပြောသလိုပေါ့။ဘာပဲလှုပ်လှုပ်တိုက်ချုပ်မှုတော်ကြီးကိုတို့ဥထိတ်ထားပြီးပြင့်ပြီးတော့မှတို့လုပ်ငန်းတွေဆောင်ရွက်ကြတာဖြစ်ပါတယ်။ဟုတ်ကဲ့ပါဘုရား။အခုဆိုရင်ကျွန်တော်တို့ဟိုဥနေနဲ့ကျွန်တော်တို့သိလို့သမျှတွေရှင်းပြတာလည်းတော်တော်ဆုံးသွားပြီနော်။ဘုရားသမိုင်းနဲ့မဟုတ်ဘုရားဝန်ထမ်းမှာရှိတဲ့အဲကျွန်တော်ရုပ်ထုတွေရောတော်ဘုရောကန်းတွေရောအကုန်လုံးလိုက်လည်ရှင်းပြခဲ့တာတော်တော်များများလည်းသိရှိသွားပြီဖြစ်ပါတော့ဗျာ။အခုကျွန်တော်တို့သိလို့သမျှကိုဥနေနဲ့ကျွန်တော်စိတ်ပါလက်ပါစိတ်ချင်လက်ချင်မားတဲ့ကြားကြားပြေရှားပြည့်တဲ့အတွက်ကျွန်တော် Sky နဲ့အဖွဲ့တွေအထူးပဲကျေးဇူးတင်ရှိပါတယ်။အင်းကြီးလေးကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုကျွန်တော်ပါလိုက်ပါအောင်နော်။ဟုတ်ကဲ့ပါ ပြရပြသည်များခင်ဗျာအခုဆိုရင်တော့ကျွန်တော်တို့အဖွဲ့သားတွေကဟင်းသနမြို့နယ်နတ်မော်ကျွော်တဲမှာတည်ထားကိုယ်ပိုင်တော်မူတဲ့ရှင်သာလောင်းဖျားကြီးကိုလာရောက်ပြီးတော့ဖူးမြော်တယ်ကျွန်တော်ဖျားသမိုင်းတွေကိုလည်းမေးမြန်းပြီးသွားပြီဖြစ်ပါတယ်ခင်ဗျာဟာဒီစင်းတို့ကြည့်ရှိပြီးမြို့ရပြသည်များအနေနဲ့လည်းရှင်သာလောင်းဖျားကြီးရဲ့သမိုင်းများကိုသိရှိသွားမလို့မျှော်လင့်မိပါတယ်ဒါကြောင့်မြို့ရပြသည်များအနေနဲ့မိမိတို့အားလည်းဒီမှာဖျားဖို့လာရောက်ခြင်းနဲ့ဆိုရင်တော့ဒီနတ်မော်ကျွော်လေးမှာရှိတဲ့ရှင်သာလောင်းဖျားကြီးကိုလာရောက်ဖူးမြော်ကြဖို့ဖိတ်ခေါ်ပါတယ်တကယ်တမ်းလည်းလာရောက်ဖူးမြော်စေချင်ပါတယ်ခင်ဗျာဘာလို့လဲဆိုတော့ဒီဖျားကြီးကတကယ်ကိုပဲရာကျော်ဖျားကြီးပဲဖြစ်တဲ့အတွက်တကယ်တမ်းလည်းတကူကြည့်တဲ့ဖျားကြီးတစ်ဆုဖြစ်ပါတယ်။ဒါကြောင့်ဒီ season ကိုတော့ကျွန်တော် Sky နဲ့ပသိမ်ပြည်တို့ဖွဲ့သားတွေကရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျ။ဆက်လက်ပြီးတော့ကျွန်တော် Sky နဲ့ပသိမ်ပြည်တို့ဖွဲ့သားတွေကနေပြီးတော့ဒီထက်ကောင်းမွန်တဲ့ season ကောင်းများစွာကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဆက်လက်ဆောင်ရွက်ကြည့်ကြရအောင်ဖိတ်ခေါ်လိုက်ပါတယ်။ဒီ season ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျ။